25อภูรัตรอรอพอเนาะดีชื่ออัดกูก็มาเชฟพิซิตี้เนี่ยดิอทาย25อะไรดิโอดิใช้ไปพี่ๆเต็มๆไปเลยฮะอะกูตะลอตะตอจ้ะก็ซอฟขึ้นไล่มาซอฟขึ้นไล่ขึ้นเลยอ่ะเพราะฉะนั้นกว่าโหไอ้มาดาโซยอติ้นดีลีอเปียวลีซอฟขึ้นดิเอ10รอบตอ25ตึกตรงไม่ซอฟขึ้นปูเนาะครับอะกูคิดกะจ้ะก็ตลอดเลยเนเน่ปูจี้เยตลอดมาซอฟให้ดูเลยยาล่ะเอตะยอกซอฟไล่ตานี่โซยเลยไอ้มาปูเนาะเนเน่ปูจี้ตาเลยตรุก็คอมเทนเนอร์เนาะไอ้ตลอดเนี่ยจ้ะจัวจ้ะก็โหตะคู่ปูเนาะเนี่ยตะคู่ยาล่ะปูตัวจ้ะก็ดาเลยตลอดสวาเลยตะชูจ้ะอนุปัญญาปะเลยตําแหน่งจ้ะได้แม้แต่ทุกด้านก็เลยอปันทีไอ้อปันทีรู้อเปียวชื่อยาลีนี่สู้ตําแหน่งจ้ะไปซ่อจ้ะล่ะปะเนาะแต่จัวจ้ะก็ตรุก็ตรุดาลีเนี่ยซ่อไปตรุอามีหมู่ยาล่ะแต่ตัวเลยก้าวหน้าปะเนาะเดี๋ยวนี้เปียอมีตัวမျိုးสิขึ้นตาปะเนาะนิม่าอะโซโซยโกอะโซซ่อดามาพี่တော့โกติดตาได้สู้เลยยาได้พี่เนี่ยตะคู่ยาล่ะแต่ตัวเลยยาเรามาตัดบายรู้จริงได้จริงเนี่ยแต่ปะเนาะโกดียาลีเนี่ยซ่อโลโกเลยติดตาได้ตัวเลยยาละเปียวทําไมแฟนนี่ก็จ้าอะจริงๆแล้วจ้ามันซ่อတော့မဆော့ဖြစ်တော့တော့ဒါနဲ့တကယ်ကိုတခုခုအပြစ်သွားရအောင်လို့တခုခုအလိုလေးရှိတဲ့ရှိရဲ့ခါကြရင်တော့အချိန်ပေးပြီးတော့ဆော့ပေးပြီးရင်သူတို့ကိုတင်ပေးလိုက်တာပေါ့နော်အဲ့ဒါလေးပဲလုပ်ဖြစ်တယ်မှာအနုပညာရဲ့မှာကျတော့ညီမအခုကျတော့ဟိုအနုပညာရဲ့ထဲလေးပေါ့နော်ဒီလိုဒီဇိုင်းမမက်ကြီးတော့ဝင်ဖို့တော့မရှိတော့ဘူးဒါပေမဲ့ညီမအဲကိုယ်လာအဲ့လိုပေါ့နော်ကိုယ်နဲ့အဲ့လိုရိုက်ဖို့ရှိရဲ့ကိုယ်ယုံကြည်ပြီးတော့အထိုင်ဘောနော်အလုပ်တွေရှိနေတော့ဒီမှာစူးစမ်းပြီးတော့အကောင်းဆုံးလည်းသွားမှာပါလို့ဟုတ်လို့စဉ်းစားလိုက်တယ်မှာအခုကျတော့ဘောနော် model လည်းများလာတယ်ဆယ်လေးလေးဆိုလည်းများလာတယ်ဘောနော်အဲ့တော့ကျတော့ကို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 ကလာအက်ဒစ်ကြော်ညာတစ်ခုနဲ့ဘယ်လိုသူနဲ့အဲ့လိုဟိုအကောင်းဆုံးလုပ်ဖြစ်ရမလဲဆိုပြီးတော့ထေချာတော့စဉ်းစားပြီးတော့ပေါ့လို့တော်လေးတော့ဟောဖြစ်ရတာပေါ့မှာတော့ကိုကိုညီမညီမမစဉ်းစားနိုင်ဘူးညီမအမေနဲ့စဉ်းစားတယ်အဲ့လိုဘယ်လိုရရဘယ်လိုယူရမလဲအဲ့လိုလေးတော့စဉ်းစားဖြစ်တယ်မှာဟုတ်ညီမကတော့ညီမအခုဆိုရင်ကိုဟာကိုအေးအေးဆေးဆေးตั้วနိုင်တာဗောနော်ဟိုဆယ်လေးလေးဘလောက်ပဲမြန်မြန်ဗောနော်သူနဲ့သူ့လိုက်သူ့လိုက်နဲ့မတူဘူးလေတချို့ကတော့ဆစီပတ်နေသွားကြတယ်ကိုကကျတော့ကို့ချစ်တဲ့ဖန်လေးကတော့ညီမဝတ်ဆုံးနေပဲကိုကတခုခုတင်လိုက်ပြီးဆိုညီမဝတ်ဆုံးပါဆိုသူတို့ကအရင်အပေးတာအဲ့တော့ညီမကကျတော့ကိုဒါနဲ့ပဲထိန်းသွားနိုင်တယ်အဲ့လိုတခုခုကိုကဒီလိုဗောနည်းနည်းဟော့သွားတာလို့နည်းနည်းပေါ်သွားတာလို့ရှိနေသူတို့ကကို့မမြင်ချင်ဘူးအဲ့ဒါညာအမညီမဝတ်ဆုံးလို့ပြေးပေးပါဆိုကိုကအဲ့ဒါတွေကိုဖြစ်တယ်အဲ့ဒါနဲ့ပဲကိုအဲအော်ထိန်းနိုင်ပြီးတော့ဒီတိုင်းပဲတောက်လျှောက်သွားတာပေါ့နော်တခြားနေရာတွေလည်းအဲ့လိုကြော်ဖြတ်ပြီးတော့ချက်ချင်းလေးအဲ့လိုကျွန်တော်မလောက်ချင်ဘူးကိုဟာကိုကိုပဲအေးအေးဆေးဆေးသွားချင်ဘူးတော့မှာဟုတ်ကဲ့အဲ့လိုဒါတော့မရှိပါဘူးဟိုဘောရတော့ကိုယ်ခံနေရာဒီရိုးရင်းနဲ့ပဲချစ်တဲ့အတွက်သူတို့ချစ်ဖို့အတွက်ဆိုရင်တော့ဒီရိုးရင်းနဲ့ပဲသွားပြီးတော့ပဲရှေ့ဆက်ပြီးတော့သွားမှာပါဟုတ်ဟိုညီမဟိုတက်တော်တော့ကတော့မာကတ်တင်းပေးထားသေးရဲ့အဲ့လိုအရင် hot shot အရင်ညီမဟိုတက်တော်ကကျတော့ဟို stay home လာပါဆိုကိုကိုကိုအိမ်ပါလေအင်းကြီးပေါ်တဲ့အသားရောအပြက်လေးတော့သူကလုံးဝမကြိုက်ဘူး။အာညီမဝေးဆောင်လေးပဲနေတယ်ဆိုပြီးတော့ဒီရက်တွေမှာညီမဝေးဆောင်လေးပြပြဖို့ဖြစ်တော့ဖန်နဲ့ပူချစ်လာတယ်ထင်တယ်ဟုတ်။အဲသူကကြတော့ကို့အတွက်ပေါ့နော်။အဲစိတ်လို့ပြောမလဲဟိုအားစေးတဲ့ဖြစ်ဖြစ်သလိုညီမအတွက်အရင်တော်တော်အရေးပါအရာရောက်ပါတယ်လို့ဘာဖြစ်လို့ညီမတကူးကူးလုပ်လိုက်မယ်ဆိုတော့သူတို့ပဲကြည့်ပြရတာဆိုတော့လေသူတို့ကသဘောမကျအောင်ဆိုကိုလည်းဒီလောက်ထိနေရရလာမှလည်းမဟုတ်သူတို့လည်းကိုဒီလောက်ထိလည်းအဲ့လိုအပေးမှလည်းမဟုတ်လေညီမဟိုသူတို့ချစ်လိုက်ချစ်ကြရဲအားလည်းအပေးကြရဲအတွက်ညီမဒီချိန်ဒီနေရာထိပေါ့နော်ကိုလူတိလည်းများလာတယ်တချို့တည့်ရဲ့သူလည်းရှိမတည့်ရဲ့သူလည်းရှိပါတယ်တချို့မီဒီယာတွေမှာဆိုဒီအခုမှတော့မြင်မှုလာပါဆိုအဲ့လိုပြောကြတယ်ဒါပေမဲ့ကိုကိုကိုလည်းအရင်ငမကြီးရဲ့ဆိုလည်းမတတ်မှတ်ဘူးပေါ့နော်ဒါပေမဲ့ကို group နဲ့ကိုဖွဲ့နေကြတော့လေကိုတည့်ရဲ့သူလည်းရှိရဲ့တခြားသူတွေလည်းတည့်ရဲ့သူရှိရဲ့တော်လည်းရင်ကျင်းနေပါတယ်လို့ဟုတ်မှာသူတို့ညီမအဲ့လိုလူတိညာကညီမဆိုကိုကိုငါတော့ပြန်ဆင်ကျင်လာတာပေါ့နော်အဲဟိုခအရင်ဆိုညီမတခုဆိုတခုခုတွေးလိုက်တယ်ဆိုတာနဲ့တခုခုလောက်ချလိုက်တာတို့ပြီးရင်မတွေးဆင်ကျင်မဲ့အရာလေးတွေလောက်ပြီးတာလေးရှိရဲ့အဲ့လိုမှားသွားတာလေးလေရှိဒါပေမဲ့အခုကျတော့ကိုကိုကိုတိတ်လာရဲတချို့သူဆိုလဲကိုအပြင်ရောက်တာနဲ့ဟွာဆွနေတယ်မလားအဲ့လိုလေသူတို့လေအဲ့လိုနည်းနည်းလေးထင်လာကြရဲဆိုတော့အော်တိတ်နေပြီဆိုပြီးတော့ကွာကိုဘာမှမဟုတ်သေးဘူးပေါ့နော်ဒီလိုလေကိုဆွရဲ့ဒီလေးဆိုတာနဲ့တိရဲ့အတွက်လည်းအရင်နဲ့ကျင်းနေတယ်ဒါပေမဲ့ကိုကိုကိုလည်းဟိုစင်ကျင်တဲ့အရာလေးကြတော့စင်ကျင်ပြီးတော့နေထိုင်လာတာပေါ့နော်ဟိုမှာဟုတ်အဲညီမကိုချစ်တဲ့ပရိသတ်တွေရောမချစ်တဲ့ပရိသတ်တွေရောရှိတယ်အဲဒါပေမဲ့အခုထင်ပြီးတော့အဲ့လိုပေါ့နော်အရင် throw တဲ့ဘက်တွေပြီးတော့အဲ့လိုညီမကတော့အဲ့လိုဟိုအမောင်ကွာတဲ့ပုံစံတော့အဲ့လောက်ထိတော့ရှိသေးပေါ့နော်ကို့အခုချိန်ထိတော့ချစ်နေကြတော့မယ်အမ်ဘလိုပဲဖြစ်ဖြစ်ဘလိုပဲမလုပ်လို့ကို့အားပေးပြီးချစ်ပေးကြဖန်လေးတွေအများကြီးကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့ဆုကိုလည်းဟိုပေါ့နော်ဆုမသိပဲနဲ့ Miracle တွေလည်းအများကြီးထောင်ထောင်ပေးလာတဲ့အတွက်လည်းအရင်ပျော်မိပါတယ်လို့ချစ်လဲချစ်နေပါတယ်ကျေးဇူးပါလို့မဟုတ်